2016နှစ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရအဖွဲ့ရဲ့ကထိန်သင်္ကန်းစက္ကပ်လှူဒန်းပွဲအလှူတော်မင်္ဂလာအခမ်းအနားကိုနိုဝင်ဘာလ6ရက်နေ့ကနေပြည်တော်ရှိဥပါဒတန်တိစီရီတော်သာသနာမဟာဗိမာန်တော်မှကျင်းပရာမှာနိုင်ငံတော်သမ္မတဦးထင်ကျော်တက်ရောက်ကြည်ညိုပြီးကထိန်လျာသင်္ကန်းကိုစက္ကပ်လှူဒန်းခဲ့ပါတယ်အခမ်းအနားကိုနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌမန္တလေးမြို့ဗမော်ကျောင်းတိုင်ဗဒါနနာယကအဘိဓဿမဟာရထဂုရုအဘိဓဿအခမဟာတဒ္ဒမစောရိကဒေါက်တာဗဒ္ဒနာကုမာရဘိဝန္တအမှုပြုတဲ့တန်ခါတော်ဆရာတော်များကြွားရောက်ချင်းမြင့်တော်မူကြပြီးနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်တွန်းအောင်ဆန်းစုကြည်ဒုတိယသမ္မတဦးမြင့်စွေနဲ့ဇနီးပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်နဲ့ဇနီးပြည်အောင်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးဥက္ကဋ္ဌဦးမြင့်ညွန့်နဲ့ဇနီးဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ကာကွယ်ရေးဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းနဲ့ဇနီးအမျိုးသားလွတ်တော်ဒုတိယဥက္ကဋ္ဌဦးအေးသာအောင်နဲ့ဇနီးပြည်ထောင်စုဝန်ကြီးများပြည်ထောင်စုရှေ့နေချုပ်ပြည်ထောင်စုစည်ရေးစစ်ချုပ်ပြည်ထောင်စုရာထူးဝင်အဖွဲ့ဥက္ကဋ္ဌနဲ့၎င်းတို့ဤဇနီးများနေပြည်တော်ကောင်စီဥက္ကဋ္ဌဒုတိယဝန်ကြီးများဌာနဆိုင်ရာအကြီးအကဲများနဲ့တာဝန်ရှိသူတွေကတက်ရောက်ကြည်ညိုခဲ့ကြပါတယ်ရှေးဦးစွာနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကသာသနာမဟာဗိမာန်တော်အတွင်းရှိဗုဒ္ဓရုပ်ပွားတော်မြတ်ကိုမြသပိတ်စွန်းတော်ပန်းရှေချန်းစီမီတို့ကိုစက္ကပ်လှူဒန်းပူဇော်ခဲ့ပါတယ်။အဲဒီနောက်မှာတော့နိုင်ငံတော်သမ္မတနဲ့ဧပြိတ္တများကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမော်ဆရာတော်ထံကနေကိုးပါးသီလခံယူစောင့်တည်ကြပြီးဆရာတော်တန်ခါတော်များရုပ်ပွားတရစေတော်မူကြတဲ့ပြိတ္တရားတော်များကိုနာယူခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်မှာတော့နိုင်ငံတော်သမ္မတဦးထင်ကျော်ကမဟာဝိသုဒရာမဈေးကုန်းကြောင်းတိုက်ဆရာတော်အဘိဓဿမဟာရထဂုရုဗဒ္ဒနာကဝိတာယထံကထိန်လျာသင်္ကန်းနဲ့လှူဝဲပစ္စည်းများကိုစက္ကပ်လှူဒန်းခဲ့ပါတယ်။အဲဒီနောက်မှာတော့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်တွန်းအောင်ဆန်းစုကြည်ကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌမန္တလေးမြို့ဗမော်ကြောင်းတိုက်ဆရာတော်ထံလှူဝဲပစ္စည်းများကိုစက္ကပ်လှူဒန်းခဲ့ပါတယ်။ဆက်လက်ပြီးတော့ဒုတိယသမ္မတဦးမြင့်စွေနဲ့ဇနီးပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်နဲ့ဇနီးပြည်အောင်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးဥက္ကဋ္ဌဦးမြင့်ညွန့်နဲ့ဇနီးဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ကာကွယ်ရေးဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းနဲ့ဇနီးအမျိုးသားလွတ်တော်ဒုတိယဥက္ကဋ္ဌဦးအေးသာအောင်နဲ့ဇနီးပြည်သူ့လွတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလေးလာစမ်းစစ်သုံးသပ်ရေးကော်မရှင်ဥက္ကဋ္ဌသူရရွှေမန်းနဲ့ဇနီးပြည်ထောင်စုဝန်ကြီးများနဲ့အပြိတ္တများကလှူဝဲပစ္စည်းများကိုဆရာတော်တန်ခါတော်ဤတံကိုစက္ကပ်လှူဒန်းခဲ့ကြပါတယ်အဲဒီနောက်မှာတော့နိုင်ငံတော်သမ္မတနှင့်အပြိတ္တများကနိုင်ငံတော်တန်ခါမဟာနာယကအဖွဲ့အကျိုးတော်ဆောင်ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့မင်းကြောင်ပထမပြန်ပရိယတ်တိစာတင်တိုင်းဗဒ္ဒနာနာယကအကမဟာပဏိသဗဒ္ဒနာစန္ဒီမှာပြီးဝန်သားထံကနေကထိန်အနုမောဒနာတရားနာကြပြီးလူရမ်းမှုအစုစုတို့အတွက်ရေးစားသွန်းချအမျှပေးဝေကြပါတယ်အခုချင်းပါတဲ့2016ခုနှစ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရအဖွဲ့ဤကထိန်သင်္ကန်းစက္ကပ်လှူဒန်းပွဲမှာတော့ငွေကျပ်316သိန်းကျော်တန်ဖိုးရှိတဲ့ပရိသတ်ပင်များနဲ့နဝကမာလှူဒန်းငွေကျပ်282သိန်းကျော်လှူဒန်းခဲ့ကြတဲ့အတွက်စုစုပေါင်းလှူဒန်းမှုတန်ဖိုးငွေကျပ်ဟာ986သိန်းကျော်ဖြစ်တယ်လို့သိရပါတယ်။အခမ်းအနားပြီးမှာတော့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဥက္ကဋ္ဌဗမော်ဆရာတော်အမှုပြုသောဆရာတော်တန်ခါတော်များအားနိုင်ငံတော်သမ္မတဦးထင်ကျော်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နှင့်အပြိတ္တများကနေဆုံးစက္ကပ်လှူဒန်းခဲ့ကြပါတယ်။